给拿去。大家好，今天没嘛，嘿嘿嘿，大家今天没嘛，今天没嘛呢，大家记得，特别少骗你嘛，走路，哈哈哈哈。你刚才在哪里？三年内，今天话我那超超那个嘞，今天领导家了。ဒီမကျွန်တော်ဟောလို့ရှိပြီ7နှစ်လောက်ရှိပြီ7နှစ်လောက်ရှိပြီကျွန်တော်သမီးတော်မှာခု9နှစ်ဆိုတော့ကျွန်တော်ရှိမှ10နှစ်လောက်နေသေးတယ်လေ7နှစ်လောက်ရှိပြီသမီးနာမည်လေးမိတ်ဆက်ပေးပါဦးပြောလိုက်အောင်သမီးနာမည်ကတီချက်ဆန်မဟုတ်ကဲ့သမီးပဏ္ဍတန်ရပါဘူးပဏ္ဍတန်ရောက်ပြီလက်တန်ဒါအကြီးမအသေးလေးထက်ဆန်အငယ်လေးကဝတီထက်ဆန်နာမည်လေးစင်သွားအောင်ပေါ့သူကတောက်ကြသူကစနေအဲအဲ့လိုအဲ့လိုတဲ့တော့တဲ့မှာမဟုတ်ဘူးတောက်ကြနဲ့စနေရတော့ကျင်းတည်တယ်ညီမချင်းချင်းတတ်နေကြမှာအဲ့တော့ကျွန်တော်ဘောဆုံးတက်ပေါ့ဘောဆုံးတက်ဘောဆုံးတက်နေနေတော့မောတယ်ကျွန်တော်အိမ်တက်ရင်တော့ဟဲ့ရေဘူးလေးပါလေးစောင်းလာမှတောင်တက်ရတယ်လို့ပဲမောတယ်ဒါတော့ဟိုပါကျွန်တော်မိမကတော့မင်းသားကိုဖိုးချစ်ဒီပါတဲ့အားလုံးမင်းသားကိုဖိုးချစ်မျိုးမကင်းညမပေါ့ကျွန်တော်လည်းဇက်ထဲလိုက်တဲ့ချင်းသူကလည်းသူ့အကိုဇက်ထဲကိုလိုက်တဲ့ချင်းအဲ့မှာကျွန်တော်ဆက်စီလိုက်ဟာညံနေကျွန်တော်လက်ကတွတ်တယ်ကျွန်တော်အကိုကမင်းသားဟိုနာမည်ပေးတာရှိတယ်ကျွန်တော်စူးလဲတဲ့ကျွန်တော်စူးရနေလေရရမြအကုန်ချိတ်ဆွဲသွားတာဟာဟာပြေးရမယ်ဟုတ်တယ်ဟိုပါပေါ့ကျွန်တော်ကတော့ဒီအိမ်ကိုစောက်ဖို့အစီအစဉ်မရှိဘူးပြကျွန်တော်ကဒီပေါ့နော်ဟိုသူကျွန်တော်အမျိုးသမီးရဲ့အကိုလည်းဖြစ်နေပြီကျွန်တော်သွားတိုင်ပြီးတော့အကိုပေါ့ကျွန်တော်အိမ်စောက်ချင်တယ်ပေါ့အိမ်စောက်ချင်တယ်ဆိုတော့အိမ်စောက်ရင်တက်တလုံးနေလို့ရမယ်ဟောက်စောက်တိုက်ဆောင်မယ်ပေါ့ဟာတိုက်ကြည့်မလို့လဲကျွန်တော်မနိုင်ဘူးဒါမှမဟုတ်သူရုပ်သူလုပ်ပေးမယ်သူစောက်ပေးမယ်သူကိုယ်တိုင်ပဲဒီဇိုင်းဆွဲတယ်ဒီဇိုင်းဆွဲတော့ဟိုစောက်နေတဲ့ချိန်မှာပဲသူကိုယ်တိုင်လာပြီးတော့ကြီးကြပ်တယ်ပေါ့နော်အဲလိုအပ်တာမှလည်းသူအကုန်ထုတ်တာကျွန်တော်အလကားစောက်ပေးတဲ့သဘောပေါ့ဗျာကျွန်တော်ခိုးပြည့်တယ်ဗျာခိုးပြည့်တယ်မှတ်မှတ်ရမန္တလေးကြောက်တော်ကြီးပြားပွဲပေါ့နော်မင်းကြောက်ရမှာတော့လူပဲတဲ့ဟိုကတိသွားပြီတဲ့ဟိုအကိုကလည်းတိသွားပြီတဲ့အမှတိသွားဟိုကသူ့ရွာပြန်ပြို့ပို့တော့မယ်တဲ့ပို့တော့မယ်ဆိုတော့ကျွန်တော်ခိုးပြည့်တာဗောခိုးလဲခိုးပြည့်ရောရုံးလဲရောက်ကျွန်တော်လက်မှတ်ထိုးမယ်ဗောလက်မှတ်ထိုးမယ်လက်မှတ်လည်းထိုးခိုင်းတယ်ကျွန်တော်မထိုးတော့ဘူးတဲ့ဟာဟောတော့ဆိုတော့မထိုးကျွန်တော်ဖမ်းခံရပါလိအဲ့ရောဟောမလို့မရဘူးလေထိုးရမှာမထိုးလို့မရဘူးမထိုးချင်မထိုးချင်အဲ့သူ့ကိုချော့မော့ပြီးတော့ထိုးခဲလာဟမ်တော်ကန်ကောင်းလို့မိမယူတာထောက်ကြတော့မလို့ကြာတာပါပဲအိမ်တောင်ဟမ်ကျွန်တော်နောက်ဆိုရင်တော့ပိုကုံရတော့မှာဟိုကလေးကလည်းလာမမမကိုလှုပ်ပေးရင်သူ့လည်းလှုပ်ပေးရမယ်ဆိုတဲ့အပေါက်မျိုးတွေလာတော့မှာညီမလေးချက်လာချက်တယ်ချက်တယ်ဟိုတယောက်ကလည်းသူ့မလာနန်းရင်လေအော်ဝမအော်ရာဒီပြည်လူနန်းလို့ကတော့အော်တယ်တိတယ်ဗျသူတို့ကလည်ညီမကတော့ဒီလိုပါပဲသူလိုအပ်တာရှိတဲ့ဟာအကုန်လုံးပေါ့နော်ဖြည့်ဆည်းပေးရတာပေါ့အကုန်လုံးလိုအပ်တာဟိုစားအစားပေါ့နော်အကုန်လုံးဆုံးမလဲဆုံးမလဲဆိုတော့ကိုကဆုံးမတဲ့နေရာမှာတော့လို့ရိုက်နေပြီတော့မဆုံးမအောင်ရိုက်ဘူးဖေးဟောင်းလိုက်ဘူးဖေးဟောင်းလိုက်ဘူးဖေးမျက်နှာကိုတားကြည့်တယ်လူတွေနဲ့လည်းပေါက်ရတယ်သူကအကုန်လုံးမျက်နှာကိုကြည့်တယ်မရိုက်ဘူးရိုက်ဘူးလားဖေးဒါမဲ့ဟောင်းရင်တော့သူကဒီကလေးကမှတ်တယ်ဒါလေးကတော့ပိုးပါတယ်တခြင်းဆိုရင်ထအော်တော့တာပဲ
မိုးတော့တာပဲဒါမဲ့ဟိုသူကြိုက်တာလေးတပုတ်တော့ရှိတယ်ဂျူဝဲဂျူဝဲဆိုရတဲ့ဗာလဲမက်ဆေ့လာအဲမက်အဲအဲ့ဒါလေးဖွင့်ပေးလိုက်ရင်တော့ဘယ်သချင်းမှသူ့လံဖွင့်နေအဲ့ဒါနဲ့ပဲသူကအိတ်တာအမီရလူပညာဝါနာပါလားဖေးလူကြီးလိုက်ပါလာပါလာထိန်းနာတာပါတယ်မလေးပြောလိုက်လေမီလုတ်ချင်လာပါလို့ချင်တယ်တူကအစိုးရလုတ်ချင်တာအမှန်တကယ်တူကအစိုးရလုတ်ချင်တယ်တဲ့ဗာလဲပါလို့ချင်ပြောလိုက်လေဆရာဝန်လည်းလုတ်ချင်တယ်တဲ့ကလည်းကချင်တယ်ဆိုတော့ဘာလုတ်ပေးရမလဲသူကျွန်တော်ကတော့ဆယ်နဲ့အောင်နေနေပြီးတာနဲ့ဘွဲရအောင်နေပေါ့နော်ဟောဘွဲရပြီးတာနဲ့တမိကြိုက်တာလို့အဲ့လိုပြောထားတယ်ကအကိုတို့ဒီမှာသမီးလေးနှစ်ယောက်ရှိပြီဆိုတော့တားလေးတယောက်များထိတ်ဖို့အစီအစဉ်ရှိတယ်။ဟုတ်။ You know. မင်းမမေးရတယ်ဗျ။နောက်ကကလေးတယောက်ယူဖို့ကို့အဖေမေးတယ်ကလေးတွေမွေးလာတာဘလို့များမွေးလာကြလဲပေါ့နော်။တော်တော်မွေးနိုင်ကြတယ်ပေါ့။ကို့လည်းကြမှာလေဒီကလေးနှစ်ယောက်မွေးတော့တော်တော်တိုင်ပတ်တယ်ဗျာ။ဒါလေးတွေလည်းမရဘူးလေ။မွေးရဖွာရရိုးစင်းမှလည်းမမွေးချင်းဒါလေးဆိုဗီဒီယိုလေးကဘယ်လောက်ကုန်လဲစဉ်းစားကြည့်ပေါ့ဗျာကလေးတယောက်မွေးရတာလွယ်လွယ်မကြည့်တော့ဘူးလေတမီးနေမှာကတော့ဝိုင်းနှလုံးပိုင်တော်ပြီပေါ့ဟာဟာကွက်ဆရာပဲလေရောက်လာတာပဲအမ်ဟုတ်တော့နော်အားလုံးတက်တာပါလို့ပြောပြလိုက်ဟုတ်ပြောလိုက်လေဒီလိုလည်းအားပေးပါအောင်ไฟสตาร์ก็เลยอัพไปบ่าวไฟสตาร์ก็อัพไปบ่าวอะลงเจซุตมาเลยตะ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 น้องมาเปลี่ยนด้วยมั้ยเนาะ